ဖျားရှင်ပါမီဖြည့်စင်ကာရတ္တရှောက်မှာပေါ့လေဒီအပယ်လေးပုံနေရတခုဖြစ်တဲ့ဒီတရိစ္ဆာန်ပုံဘဝနဲ့ပါရမီဖြည့်ခဲ့ရတယ်ရှင်ပေါ့ဖျားအဲ့အဲ့ဒီထဲမှာဖျားရှင်ကဒီဆော့ပြောတဲ့ဟိုဒုက္ခတဲ့ဒီဝိကျွေးတွေကြောင့်ဖျားရှင်တစ်ထပ်မှာတော့မှဒီခေါင်းကိုက်တာတို့ခြားဝင်ဆိုင်ခံစားခဲ့ရလို့ရှိတဲ့ခါကျတော့ပါမီဖြည့်စင်ကာရတ္တရှောက်လုံးမှာရောငရေကိုကြားခဲ့ရမှာတော့ရှိလားဖျားရှိတာပေါ့တေမီဇက်ကိုကြည့်လေဟုတ်လားတေမီမင်းသားဟာဘယင်လုံးအောင်အရန်ကြောက်တာအပြစ်လို့တော့ငရေကြခဲ့လို့လေသူ့ဘဝသူမြင်တယ်လေဟုတ်လားတချို့အဲ့ဒါကိုမေ့နေတာဟာဘုရားလုံးငရေမကြောက်ထင်နေတာကြားလို့ပဲတေမီမင်းသားကဘယင်မလို့ရှင်တာပေါ့ဟုတ်လားတခုတော့ရှိတယ်ပြောလို့ရတာကအဝေးစင်းငရေမကြောက်ဘူးပြောရင်မှန်တယ်အဝေးစင်းငရေဘုရားလုံးကဘယ်တော့မှမကြောက်နော်ငရေလေးတွေကြားတယ်အဲ့မှာတေမီမင်းသားစင်ရင်လည်းမဘင်မုတ်ငရေတွေပါတယ်မစင်ငရေခေါ်တယ်အဲ့တော့ဘုရားလုံးတို့မကြတဲ့ငရေရှိတယ်အဝေးစင်းငရေလုံးဝမကြောက်ဘူးဘုရားလုံးမဖြစ်တဲ့တိရစ္ဆာန်ရှိတယ်တိရစ္ဆာန်တသေးလေးချင်လို့မှတ်တို့ကြဘိုးလို့ဘုရားလုံးဘယ်တော့မှမဖြစ်ဘူးနော်ဘုရားလုံးမဖြစ်တဲ့တိရစ္ဆာန်ရှိတယ်ဘုရားလုံးမကြတဲ့ငရေရှိတယ်အဲ့တော့ဘုရားလုံးငရေလုံးဝမကြတာမဟုတ်ဘူးမကြတဲ့ငရေရှိတယ်ပြောရင်မှန်တယ်တချို့ကအဲ့ဒါနားမလဲတော့လေငရေလုံးဝမကြဘူးကထင်းနေကြတာတကယ်တော့မဟုတ်ဘူးစကားမပြည့်စုံတာအဝိဇ္ဇငရေကိုမကြတာပြန်တဲ့ငရေကိုကြတယ်တိရစ္ဆာန်မှလည်းဘုရားလုံးမဖြစ်တဲ့တိရစ္ဆာန်ကခုနတတိလေးတတိမမွားလေးတွေမဖြစ်တာတချို့ကလည်းဘာလို့ပြောလဲဟိုအယိုးမပါတဲ့တိရစ္ဆာန်မဖြစ်ဘူးပေါ့အဲ့လိုမျိုးပေါ့နော်အတီကောင်းလို့ချဘိုးလို့ချင်းလို့ပေါ့နော်အဲ့လိုမျိုးဖြစ်ဘူးပြောလို့ပြောကြတာပေါ့အဲ့တော့အရန်သိငဆိုလိုတာစာထဲမှာတော့အရန်သိငငယ်တဲ့တရိစ္ဆာန်မဖြစ်ဘူးလို့ပဲသူပြောတာဘယ်တရိစ္ဆာန်တော့မပါဘူးအလွန်သိငငယ်တဲ့တရိစ္ဆာန်မျိုးဒီဘုရားမပြန်လောက်မဖြစ်ဘူးပေါ့အဲ့လိုပြောတယ်အဲ့တော့ဆရာတော်တွေကပဲထောက်လဲဟိုဘီလုံးငငယ်ဆက်ဆိုကြားပူးကြတာလေကျအဲ့လောက်တော့ဖြစ်နိုင်တယ်ပေါ့နော်အလင်အဲ့ဒီငတ်ထက်တော့မသိနိုင်တော့ဘူးပေါ့အဲ့လိုပြောကြတာပေါ့အဲ့ဒီငတ်ကဒါငယ်ဆုံးပဲပေါ့နော်ဆရာတော်တွေကပြောကြတာအဲ့လို